ဖျက်ကြီးတော့ချပါပါတယ်အားလုံးကိုကျူတည်ပါတယ်နဲ့ထောနာဘလကကလုံးမာရတော့ကျူကိုဟိုရီကတုံးပွေလီဘောခရီတကိုတဲ့အတူပုကတုံးရကလုံးတေးရတဲ့တီခဲတဲ့ဘကတူအဝလေးအဲတဆူလာကျွန်တော်အကန်အတူကြီးမှုနဲ့ဟိုဟိုဒီပေါ်ချီလာချူမာကနေပါတီကြီးလာပူပူတောင်ဖက်ကလည်းနေပါအင်းခေါ်နေခတဲ့ပူခွာယူပူဤခုကြောခွာယူခွာဒါလူကပါကြည့်တွေ့အခါလာမလျာဝိနေမှာအနိကလုံးကောလိုက်မှာကာဟုတ်ကျခါလာခါရှိတယ်အောင်စီတယ်လည်းသူအပလက်တဲ့ဌာနတော်သူကာဟုတ်စလေးကျွန်တော်ကျူတင်ပါတယ်ဒီမှာရောက်လာချက်တော့ရောက်တိုင်းကိုဘုရားကုန်ချပေးပါစေတခါမကြုံဖူးတဲ့အရာဒီနေ့တော့ကြုံလာတဲ့ခါကျတော့မူးတလူလူယူတလူလူဖြစ်နေတယ်ဒါကြောင့်ခုနလေးကွန်ပျူတာလေးဒီမှာလေ့ကျင့်ခဲ့တယ်ဘာယူရမလဲတော့မသိတော့ဘူးမင်းငယ်လေးမော်လီပုံမအေးဘူးဘာကြောင့်လဲနေညမတူတဲ့ခါကျတော့အမေရဲ့မင်းနာလိုမင်းချင်းတဲ့လူတွေကရုံဖွင့်ပေးပါလို့ပြောတဲ့ခါကျတော့မော်လီပုံဖွင့်ပေးတယ်မော်လီပုံထိုင်ရတယ်နေမလဲအေးပြတ်မှာပဲမော်လီပုံကတော့ထိုင်တယ်ဆိုတော့နေ့လည်းမှလည်းအဲ့လိုမရဘူးတကယ်ချင်းကြီးကလားလေတဲ့လူရှိတဲ့ခါကျတော့ကျွန်တော်လည်းဝမ်းသာပါတယ်ဆက်တော့ကွန်ပျူတာကိုလုံးမကြံခဲ့တာပေါ့နော်ကဲစီဦးစွာစီဦးတင်ကြောင်းကိုပြောချင်ပါတယ်ကျွန်တော်ဒီမှာဖျားကြောင်းစီစဉ်ပေးတာဖျားကြောင်းကိုဖုန်းခေါ်ပေးဆရာအဖေကိုသူပဲကျွတင်ပါတယ်ဆရာအဖေလို့ကျွန်တော်ခေါ်တာတပည့်မတူဒီကရိုးရင်းလိုပဲပြန်သိတယ်ရိုးရင်းကျွန်တော်လိုပေါ့နာမည်နှစ်ခုရှိတယ်ဒီမှာအဆဆရရဖူတူဒီဓာတ်ပုံဒီလှလှလေးကျွန်တော်ဒီအတွက်ကိုလုပ်ပေးတဲ့အတွက်ဆရာရိုးရင်မိသားစုပေါ်မှာလည်းထူးဝဲကျွတင်ပါတယ်လူတရဒီနေ့အစီအစဉ်ဖျက်ချုပ်ပြတဲ့ခိုင်အစားတော့ပဲပြလက်ပေးပါပြည်ရှင်းလာတော့မသိဘူးကျွတင်တော့မဲ့ကျွန်တော်ကူကရူကကျွန်တော်အိမ်မှာပဲလို့ရအောင်ညီဝိမောလည်းအိမ်ကနေဝေးတယ်လို့ပြောတဲ့ခါကျတော့သူ့အိမ်မှာရေမီးပြီးကောင်းအောင်သူကချက်ပြုတ်ပုတ်ပုတ်သူကဒါဝယူထားတယ်အဲ့နဲ့ကျွန်တော်လည်းအကူလည်းဖြစ်တဲ့ခါကျတော့ဖုန်းလည်းမဆေးဘူးဒီတိုင်းနေလိုက်တာပေါ့စင်ပြီးမပြီးမသိဘူးအဲ့နဲ့နေ့လေစေတနာရီလောက်ကျတော့ဗန်ဘွေးနဲ့မိထဘယ်ဒီကိုနဲ့လားလေကျတယ်စီဦးစွာကျွန်တော်ရောက်လာတယ်အဲ့နဲ့ရေလည်းမချူသေးဘူးလေးတောင်းလာလို့တက်ခါဖွင့်ပေးတာနဲ့ကျွန်တော်လည်းဝမ်းသာတယ်ဗန်ဘွေးကဒီညစားတော့ခါကျွန်တော်မိသားစုတောင်းယူမယ်လို့လာပြောတဲ့ခါကျတော့အထူးပဲကျေးဇူးပါတယ်ဗန်ဘွေးမိသားစုကိုလည်းဖျားသားကြီးကုန်ကြည့်ပေးပါစေလို့နောက်အဆဆရကုန်ကြီးတဲ့ဖွဲ့ဒီလဲဘသူလဲတော့မသိဘူးအားလုံးကိုလည်းကျေးဇူးတင်ပါတယ်ကျွန်တော်တခါမှကြုံဖူးတဲ့ခါကျတော့ကျေးဇူးတင်စကားဘယ်လိုပြောရမလဲဘာလဲမသိဘူးဒီလိုလူများလာနိုင်မယ်လို့လည်းကျွန်တော်မမျှော်လင့်ပါဘူးဒီညလူတော်တော်များတဲ့ခါကျတော့ကျွန်တော်1 day တဲ့ဟာလေအရန်ကိုအားရှိတယ်ကျွန်တော်1 day တဲ့ချိန်မှာနေ့တစ်ပြည့်ဖို့ရကြောက်ရောက်လာကြတော့တိုင်းကိုလည်းအထူးလည်းကျေးဇူးတင်ပါတယ်ကျွန်တော်အမေရဲ့အကြောင်းကိုနည်းနည်းပြောချင်တယ်ဒီမို့လို့ကျွန်တော်အမေကအတိတ်ကကွန်ပျူတာမချင်းသေးတယ်ကျွန်တော်အမေက1940ဧပြီလတရက်မှာမွေးတယ်ဧပြီလတရက်ဧပြီတရက်ပြဖို့ရကတပတ်လောက်ပဲလိုတယ်နဲ့1940မွေးတယ်2025ဆိုတော့90ပြီပြီအသက်90ရှိပြီကျွန်တော်ဖေကြတော့80နှစ်ပြီအမေက90ခုနှစ်9နှစ်กว่าတယ်ဖေနဲ့မေကအမေကအဖေထက်ပထမဆုံးစပီဒီရင်ဝင်တယ်ပထမကသူတို့ယူခါစားကတော့ဗတ်တီစီမှာပဲနေကြတယ်ဒီမှာအမေကစပီဒီကိုဝင်လိုက်တယ်အဲ့အဖေကတော့ဝတ်တော်မတူစပီဒီဝင်တော့အဲ့ဒါနဲ့အဲ့အမေကအမရစတုံးတယ်အဖေတွေ့ရောအဖေကပြောမယ်ဆိုတော့အဲ့ဒီအချိန်မှာတော့အရက်တောက်တယ်စီလီတောက်တယ်ရက်တော့တယ်အမေစတုံးသွားတာဖျားတုံးသွားတာပဲလုံးဝမကြိုက်ဘူးကျွန်တော်အကူဒီအမဒီကိုဖျားချောင်းခေါ်သွားတာလည်းသူမကြိုက်ဘူး
ane no pai do pastor crusade dia ho la le kha cha ma api ga ni chin kha le api ga tro chu sa pian ni ko pastor lo we in dai da to bi dia ho le phya lo mo lo song le a mi chong ko pyo chin da ga ကျွန်တော်မိကအရင်သဘောထားကောင်းတယ်ချောလဲချောတယ်လှလဲလှတယ်အရင်လှတယ်ချောလဲချောတယ်ဒါပေမဲ့အသက်ဆက်ချောဆက်ခုံကနေကျမ်းမာရေးမကောင်းဘူးကျမ်းမာရေးမကောင်းလို့မတူပီဒီဟိုဟာဒီဟာခါရမနိုင်လို့မိတာတိကိုသွားပြီးခါမှဘိုက်ခွဲတယ်ကျမ်းမာရေးလုံးဝမကောင်းဘူးအဲ့ဒီကနေယောက်ျားယူလာတဲ့ခါကျတော့ဆုတ်ကလေးမွေးဖို့ကအရင်ခက်တယ်မိကကျွန်တော်မိသားစုဒီစစ်တရောက်မွေးတယ်မိသားစုနဲ့ရောက်ရှိတယ်တေခါနီးတယ်မွေးတယ်ကလေးမွေးအဲ့လိုခက်တယ်ဆိုတာအမေစီပါလေသိတာတခါလေလေးမယူထိုးလိုက်ကြကြောက်တယ်ငယ်တော့ကအမေကလေးမွေးလာပြီဆိုတော့တပတ်နှစ်ပတ်သုံးပတ်တပတ်လောက်ကြာတယ်ကျိုးကလေးတန်းပြီးကျိုးကိုကင်ပြီးခါမှအာတင်းပြီးခါမှနိတာလုံးကလေးမထွက်နိုင်ဘူးနေရောင်ရောနာတယ်မိလည်းမစားနိုင်နေရောင်ရောအော်တယ်အဲ့လိုကြည့်ပင်ပါနေကျွန်တော်တို့ကိုစစ်တရောစနေရောမွေးတာအမိကိုလားကျူးတီပါလေပြီးမှမလောပဲဖြတ်အားမရှိတာတော့မှကျွန်တော်တို့ကလေးဒီပေါက်တဲ့ဟာတွေကောလုံးတန်းစီလို့တဲ့ငွေလေချက်ချင်းထတ်တယ်ကျွန်တော်မိကအဖေကကျွန်တော်တို့ကငယ်တော့ကကြည့်တဲ့အတိုင်းလေအရင်တော့ကတော့ဆင်းရဲတာပေါ့အချင်းတွေကအဖေကျွန်တော်တို့ပူပြီးဆင်းရဲတယ်ဆင်းရဲပေနေတဲ့အဖေကတသမီးဒီမိမကိုချစ်လို့ဘိုက်စာမဆိုလို့သူမြတ်စမဲနာငယ်မှာဆိုလို့မဲရပါပတ်ဆက်ရှာကျွေးတယ်စစ်တဲ့ဟာနဲ့ကျွေးတယ်နည်းနည်းစီပီတဲ့လူထက်ငါတို့ကအစားတော့ပူကောင်းတယ်သူများတွေကပြောတာပေါ့နော်ဘာကြောင့်လဲဆိုတော့သူများတွေကပြုံးဖူးတွေလူစားလေးစားနေအများကြီးတင်ထားတဲ့ဟာအဟောင်းတွေပဲစားကြတာကျွန်တော်အဖေကြတော့အိမ်မှာဘာမှမရှိတဲ့ခါကြတော့ပတ်ဆက်ရှာပြီးသူများလေယာကိုထွင်ပြီးပါလာလို့အခုဒီလို့ပြီးခါမှရတဲ့ပတ်စံနဲ့ဆန်လာလာဆဆဝေပြီးတယ်အသားကြီးအမဲတော့ဝေပြီးတယ်အရင်ကတသမီးချစ်တယ်ရလဲမရဘူးအမေကဘလို့ပြန်လို့တယ်လဲဆိုတော့မဲအစတုံးပြီးခါမှာတသမီးကမဲတာစတင်တင်ဆုံးမပေးတယ်ကျွန်တော်အခါနီးပြီးဆိုတော့ဖေမေကအမဲတာစတုံးပေးတယ်စုမတုံးပေးနဲ့မအခါဘူးတရော့အရင်အင်းလေနိုးပြီးခါမှာကျွန်တော်တို့ကိုအလက်ချက်ချက်ဆောက်ဖတ်ခိုင်းတယ်မဲစတုံးတယ်စတုံးမတုံးစုမတုံးတက်ခင်မှာစတုံးတင်ပေးတယ်အမေကအဲနဲ့ကျွန်တော်အေးတဲ့ခါကျမလေးဆော့ထိုင်လေအတူတကွာထခိုင်းတယ်မထတဲ့လို့ဆိုနိုးပြီးခါမှာတူကွာဖြာပေါ်မှာပြန်နေအေးတဲ့ဟာကိုဝါပြီးထိုင်ပြီးခါမှာအဖေမဟုတ်ရင်မိကစတုံးပြီးခါမှာပဲငါတို့တူကွာထပ်ပြီးခါမဲ့နာတီမတီစားပြီးခါမှာကြုံသွားတာတနည်းစားပြီးကြုံသွားတယ်အဲ့လိုမျိုးပေါ့အဲ့နဲ့အမေကအဲ့လိုကြီးဂျမကြီးမကူကောင်းဘူးကျွန်တော်လည်းဆင်းရဲတာလေသူသိတယ်သူများကိုကူညီဖို့ကအရာဝတ္တနာပါတယ်ကျွန်တော်အမေကဘလို့ဝတ္တနာပါတယ်ဆိုတော့သူများနဲ့ကျွန်တော်တို့ထက်တော်ချတာတဲ့လူအစီပီတဲ့လူတွေကိုလည်းကူညီချင်တယ်သူကကိုဖက်နဲ့ငါတို့အစီမပြေဘူးနော်ဟာဆောင်လေးပြောတယ်လို့တကယ်အစီမပြေဘူးလို့ထင်တာသူကကူညီချင်တယ်ကျွန်တော်မိမနဲ့နည်းနည်းတူတယ်ထင်တယ်ကျွန်တော်မိမလည်းသူမြောက်တော့ကူညီချင်တယ်ငါတို့ထက်အစီပီတဲ့လူလည်းကူညီချင်တယ်အဖေကအဲ့လိုကြည့်ကြည့်ပါမှာပတ်ဆက်ရှာတဲ့ဟာနော်ကန်ကိုအဝီကြီးသွားပြီးခါမှစားငါးပြတာလို့တေးလိုက်တပိတာပဲငါတို့စားလို့ရတယ်အဖေမသိတဲ့နဲ့သူမျက်စိရဲ့သားကိုတဘူးလို့တခွင်းနဲ့အော်လို့မြဝေလိုက်တာတခါလေကျွန်တော်ဆီဆိုးတယ်အမေဘာလို့လဲလို့တလဲဖေမတနာဘူးလားဆိုပြီးဒါမှသူကဖယားစီမစတောင်းတဲ့ကသူများကူညီခိုးကပူသိတယ်ကူညီလာရင်ကောင်းကြီးရလာမယ်ဆိုတော့သူသိတယ်အဲကြောင့်ဖြစ်မှာအဲ့နဲ့အမေချင်းတို့တော့သားသမီးကြီးအခုသူများဒီအရက်တော့လမ်းဘေးမှာနေတဲ့လူရှိတယ်များကြီးကျွန်တော်တို့မှာအမေကစတောင်းပေးတဲ့ခါကျတော့မချမ်းသာစင်မပြေတာတော့မှဆာဝစီရဲ့စီဒီနိုင်ဖို့ရကိုဟာကိုဘဝရုံနိုင်ဖို့ရကအမေကလမ်းခင်းပေးတယ်ကျွန်တော်ယူကြည်မျောနေတယ်အမေကဖေအရင်ချစ်တယ်ယုံကြည်တဲ့လူဖြစ်တဲ့ခါကျတော့အခုဆုံးသွားတာဟာလေဘယ်သူမှအမေဆုံးသွားတာတော့ပြောဆိုတဲ့လူတယောက်မှမရှိပါဘူးဝန်ထဲမှာပါဒါပေမဲ့ကျွန်တော်အမေကအသက်80ခုနှစ်ဆိုတော့အသက်ကလည်းကြီးပြီးအားမရှိတော့ဘူးတော့ဖျားတာလေတော့ဆက်ခေါင်းကနေတော့ဖျားတယ်ဆိုတော့ခလေးမွေးပြီးပူဖျားတယ်ဆိုတော့အားနဲ့အိမ်ကမနိုင်တဲ့ခါကျတော့ဖျားခေါ်သွားတာလေကျွန်တော်လည်းကျင်းတင်မှလည်းဖျားရှိတယ်အမေဆုံးသွားတာတော့ကြီးမတည်ဘူးကျွန်တော်လည်းတနက်တော့နေကျူးစားကြည့်တယ်ကျွန်တော်ကိုယ်လည်းဖက်ကနေတန်းတော့ကျူးစားကြည့်တယ်
ဒီမှာကျွန်တော်တို့သဘူးလို့ဆန်းလေသူတို့ပို့ပေးတာပေါ့နော်ဒီမှာယူတော့ဒီကလည်းဒီတော့ကိုကြီးတဲ့လူများရှိတယ်အမေဖျားလို့ဖျားတာကအရင်ဖျားတာတကလည်းခိုးပြီးကလည်းထုံးနေကနေတော့ဆိုဖျားတယ်ဒီမှာစွတ်တောင်းတဲ့ဖွဲ့ဒီကအမိပြီးတဲ့အတိုင်းသိတယ်လို့ပြောရအမိပါဖွဲ့ဒီကစွတ်တောင်းတယ်နော်ပတ်တဆိုတော့သူတို့ရတဲ့နေတဲ့ပတ်ဆိုင်ကကျွန်တော်အမေကိုပြန်ကူနေတယ်သူကအမေရဝတ်တာတယ်အဲ့ဒီကျွန်တော်ကိုစကားပြောတဲ့ဟာဝိစလာပို့မသူ့ကိုပို့မလဲသူကိုစီလာလို့ပြန်စဉ်းစားသေးတယ်မပုတ်ပေးဘူးဘယ်ကွန်ချီပေးပါစေစွတ်တောင်းတဲ့ဖွဲ့စွတ်တောင်းကရုကိုဘယ်ကွန်ချီပေးပါစေလို့ပြောတော့အဲ့အမေကဘလောပဲဖြားဖြားတာတပီကိုရချစ်တယ်ကျန်းစာဖတ်စွတ်တောင်းကျန်းစာဖတ်စွတ်တောင်းသူအလူချမလို့နိုင်တဲ့ခါကျတော့ဖျားတာတော့မှကန်ကိုကိုနခါတော့ခါရောက်တယ် operation လုပ်ပုံကတော့ခေါ်သွားတယ်ဆရာမဒီက operation လုပ်တဲ့ကြည့်ပြီးတခါလေးပြီးတော့မှအာမရှိတော့ဘူးတဲ့သူ့ရဲ့ယောဂကအဆုကမကောင်းတော့ဘူးအပေါက်ပေါ်လို့ရှိခိုးပြီးထဲမှာပူပြီးဆိုးပူမိတယ်အဲ့ဒီအသက်ရှူမဝတော့ဘူးအဆုကယူတော့မရတဲ့အတော်ပြီးလာထားလိုက်အစားထိုးပြမယ်ဆိုရင်လည်းလူငယ်ရစားထိုးလို့ရတယ်ပလိုက်တိပါအမေကတက်ကြည့်တဲ့ခါကျတော့စားထိုးလို့မရတော့ဘူးလို့တော့ပြောတယ်ဒါပေမဲ့နည်းနည်းတက်တာလာပြီဆိုတော့ကျန်ချာဖတ်စုတော့ဒီတာလေးကိုပြန်တီးတယ်ဒီတာတီးတယ်ဖះကျောင်းကိုဖះကျောင်းသွားချင်တယ်ဆိုပြီးခါမှဖះကျောင်းကိုကျွန်တော်ညီမဆရာမအဖေကျွန်တော်မိသားစုထဲမှာရုပ်ကတော့ဆူဆုံးပဲသဘောထားကောင်းသူကအားလေးစီဆုံးတော့ထီးလေးခွေးနိုင်တယ်တော့လည်းသွားနိုင်တယ်သူကပိုးပြီးခါမှဖះကျောင်းကိုအမေကဖះကျောင်းမတိချင်းဆူတယ်ဒီမှာကိုပြန်ပို့တယ်စက်ကစီအမေကခါနိုင်စေမရှိနိုင်ဘူးနည်းနည်းတက်တာလာပြီဆိုတော့ဖျက်ချီမနဲ့ဖျက်ကျုံးကိုတွားပြီးခါမှတိချီသွားဆူတာအတန်ကိုမကောင်းဘူးလို့သူချင်းနေတာဆူချင်းတယ်ဖျက်ကိုချီမချင်းတယ်အဲ့သူချုပ်ပြောချင်းတာကကျွန်တော်အမေကအဲ့လိုကြီးခုဒီစက်ခလီတီတက်စီခွင့်ပေးတဲ့ဖျက်ကိုကြည့်ဦးတင်တယ်ကျွန်တော်တို့တသမီးအတွက်မဲဆူတောင်းပေးတယ်ကျွန်တော်တို့တနာလို့ခုထိလို့တိုက်စင်ပေးတယ်လို့ခံစားတာနဲ့အမေကိုကြည့်တင်ပါတယ်ဒါပေမဲ့သူအတွေ့အကြုံမနိုင်တဲ့ခါကျတော့ဘုရားခေါ်တော်မူခြင်းခံတဲ့ခါလေဘုရားကိုကြည့်တင်ပါတယ်ကျွန်တော်တင်ပြခြင်းလေတသမီးဒီကျွန်တော်အမေစတောင်းပေးလို့အခုတူလေးဒီတူမဒီမေးဒီမြိုင်မွေးထားတဲ့ဟာဒီဝမ်းနေတယ်ဝမ်းနေတယ်သူတို့တော့မှာ life မှာကြည့်လို့ဆိုရင်ကျွန်တော်လည်းငိုချင်းတယ်ဆွေးချင်းတယ်ဒါပေမဲ့ကျွန်တော်အနေနဲ့ထင်းထားတယ်ကျွန်တော်ငိုလာလို့ဆိုရင်ဒူမလေးဒီအမဒီညီမဒီမင်းကလေးဒီပူငိုလာမယ်ဝမ်းနေမှာဆိုထင်းထားတယ်တစ်ခါမှလည်းသူတို့မျက်နှာပေါ်မငိုပြဘူးမငိုအရင်ငိုချင်းတာလေးမပုံပဲနေတူလာတော့ဘုလို့အဲ့ဒီချင်းကဝမ်းနေတာကဘုရားမတိုက်ဘူးဗါလေဖြစ်ပြောစင်ဖို့ပဲဘုရားကကြိုက်တယ်အဲဒီကျွန်တော်အမအကြီးဆုံးအကြမ်းမဲမကောင်းဘူးမလိုက်ငွေလိုက်တဏှာဝမေကအခုလေတခါတလေဘောလူတုံးကလည်းအတော့တက်နာဝမ်းနေလို့ငိုရင်းနဲ့တရိမိတယ်အဲ့လိုဖြစ်တဲ့အဲ့ဒါကိုလည်းတက်တာဖို့ရအောင်တောင်းပေးကြပါလို့ကျွန်တော်တင်ပြချင်ပါတယ်အဖေကလည်းစစ်စင်နေဆိုတော့အသက်ကြီးပြီသူဟာသူတွေးဒီခါမှငိုချင်ကျွန်တော်တောင်ကိုကြားရင်တခါနေငိုတယ်သူကတရိယာလို့ဘောလို့အဲ့လေသူအဖေကျွန်တော်ဖေကိုလေဘုရားနာမနဲ့သူခန္ဓာကိုယ်ရအကြမ်းမိုက်ကောင်းတဲ့ကိုယ်ကိုတောင်းတင်ပြချင်ပါတယ်အဲ့ဒါကျွန်တော်ကအဲ့လိုကွန်ပျူတာမှာကောက်တဲ့ခါကျတော့နည်းနည်းသူ့ရဲ့အမေရဲ့အမွေအခုဒီကွန်မန်နမိုင်းလည်းပြောပြချင်တာတော့ရှိပါတယ်စင်ပြေတော့ရပါတယ်အဲ့ဒါကျွန်တော်မှစီပြန်ပြောလိုက်မယ်ကျွန်တော်ပါရတဲ့ပြောဆက်ရှင်ခဏပြောကြည့်ပါစေပြောဆက်ရှင်လာမသိဘူး